牛的。没烟了跑了烧牛票呢。没有那把票钱票。把票嘞。啊，你要票吗？看你吧。啊，票吧。开吧。开。不对，妈，哎，啥家伙搞的？妈，都是俺们公安的。啊，你牛马来没得？啊，马来没得。没有，我比如你牛是吧？好嘞。哦，包子爷姑娘，买不了多少。哦，阿哥，那能不能给我倒呀？哎呦呢！这用那炒那地来的吧？哎呦呢！包子爷哥，那我给我倒哎，不要你啊！包子爷阿哥，能不能给我倒？能不能给我倒啊？也是烟就是了，看没阿哥？哦耶！好给吧，就让包子爷牛倒了。哦，牛倒啊！哎，给我发呀，我发。股票吧。够票啊大的这个屋里一些人梦，那我都找到了。对呀，屋里有谁呀？屋里有几谁呀？不叫出去。呀，对呀，都拉表嘞，那么啥不改了嘞？超土嘞，对呀。啥表嘞？啊，啥表嘞？啥表嘛？都来嘞，超土了也。嘿，可是个都找住了，没有问题的了，来嘛。没办法没有的，对呀，我妈超土了嘞，把我超土干嘛嘞？都表嘞，那么拉表嘞。他不表来的，你把车拖一下，对呀。我不表来的，你有表就表啥骗你们？他表啥骗你们？他不表了。他不，哎，你他妈啥不理？你妈车拖。三步。三步。交出。哎。老宝贝。哦，哎，表啦。哦，那嘞，我印象没有不出来。哥哥拿。啊？哥哥拿。哥哥拿。我眼睛没眼睛一样。哥哥拿着，我看肯定拿不回来。哥哥都你有的，你要表嘛？哥哥拿着。不收对了。没如果表俩啊，哥哥拿表俩，哥哥拿，没俩哥哥拿了。哦，哥哥拿我啊，他妈瓜，他妈姐，哎，他妈爷，拿皮的，哎，拿皮啊多。那谁哩？你讲你还别吃了，别。他妈让奶奶拿呀，哥，我不表俩。不表俩。他妈爷哩，他妈哥哥啊，他妈那俺老呢，瞧我俺拉拿哥哥拿。哦，哥哥奶，哎，阿鲁彪奶，阿鲁彪奶，哥哥奶，哎，阿鲁彪啊，那边哥哥奶，哥哥奶，好彪彪彪，呀，来，你看，阳光来了，哇，这花皮绿色，哎，挺白哎，嘿嘿嘿嘿嘿嘿，怎么白？哎，你这刀割白哎，嘿嘿，咋的呢？咋的？你这刀割白了呀？咋的？咋的？你白了啦？对哟，不是白啊，你白了，这刀割白了没哩？提包啊，那有多少块包在那边呢？提包咋了？哎，你提包嘞？在多少块包嘞？哎，多少块？哎，路标路哪嘞？路是干哪么嘞？啊，他不要嘛，五千块，你干嘛？阿妹，不能捡钱的哟，俺捡钱的。哎，你知道不？咩？好呀，当年哎呀，哎，这哎，哎呀，那么呢？高那了么包呢？啊？高啥的么包？路标呢？啊，高啥的？是记录吧？就是那个文文那个男的不呀？呀呀，非说他给我包了啦！奶奶闭嘴呗！对的，不要来这玩了。对的，哎呦，大哥提醒啦，大哥提醒啦，拉不平来，哎呦，别平来，啊，哎呦，别平来，哎，你咋的？大哥提醒啦，不平。大哥提醒，哎，俺都不呢。路标啊，路哪嘞？路是干哪么嘞？喂，干哪么嘞？大爷，拦着我嘛？路片，什么呀？我偏了，我偏了，我不没背路。哪里吧？俺都没挨边嘛。老大，故意的多。哎，丽丽啊，不，你妈说巴西话也得。啊，白话啦？哎，白话啥不改呀？哈哈哈哈哈哈！那白话嘞？你嘛，你都话都，哎，老解释话伊都讲，你都，哎，白话啥不解释款呢？那阿拉几多没解呢？没解呢，他们，就那没了，没有，光没了。可能你嘛，那把西瓜伊都嘞，把香嘞，把味嘞。啊，我都来哇，没那么，我表娘们那么了啊，那么了，没嘛，哎，都白嘛，
အမျိုးသမီးစပါးကိုက်ရဲ့ဆောက်ဖွင့်နေခင်ဗျာအဲ့လိုပဲပေးကြရမလားအဲသူကပေးကြရမယ်လေသူကလှကျင်လေအဲငါစပါးကိုက်တော့သူသဘောကျကြောတော့ရကုန်မျိုးရောက်နေမင်းသမီးမသန်းလို့အဲသူဘိုင်းမနေမှာသူငါစပါးကိုက်ပြီးအမီးရယ်ခင်ဗျာတော်ရိုင်းနေတော့ခင်ဗျာအမေရောက်ရှိတယ်ဗျာခင်ဗျာမင်းရောက်ရှိတယ်လေခင်ဗျာကိုက်တာပဲလားအဲ့ငါကပ်ပြရလေသူပဲငါရှိလာကြရသူပဲငြိမ်နေလာရဲ့လာရဲ့သပကရသဘောကြရဲ့ရဘူလေရောမင်းသမီးဖြစ်ရဲ့အော်ခမဆပါကပြီးပါဗမင်းသမီးဖြစ်အာမအောင်မပြောမင်းမိမပေါ့စီမပေါ့စီမအဲဗာပြီအာငငယ်ရဲ့ငါစပကရရဘူရောက်တဲ့ဒီပဲရဘူရောက်လို့ငါစပမကရတော့မင်းမဟုတ်ကိုက်ရဲ့ပြောတာပြောတာဆရာဆရာလူလူပြောလူလူပြောရဲ့လူလူပြောဗာဗာဆုံးလိုက်ဗာကိုက်ဗာနိပါတယ်ဟာမင်းမိမလာထိုင်ပြောမင်းမထိုင်ထိုင်ပြောပြောပါလေပါလေမမစပါးကပြိုင်ပေးရလို့ပါလေနိုင်ရတယ်ပါလေပြန်ပါလေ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 အဖေလိုရောမိကြီးပါလားတော့တော့ဘယ်ပြောရ။ဟိုဘိုင်းမပါလို့ရဲ့တဲ့။ဘယ်ပြောရ။ပြောရရငါစပကိုက်ရပြောနေဟာ။ဘူးလေစပကိုက်တယ်လေ။အဲ့လေနေတရနော်နေငငယ်ငါပိတ်ကိုက်ရနော်။ဟုတ်ရ။အဲကြီးမမကိုက်ရနော်။ဟုတ်ရ။တရငါပြောရမယ်။ဟောပြောဆိုရင်ဒီပဲတော့လွန်လာပြီ။ဘာပါရိုင်းနေ။နေဘာဖြစ်နေလဲ။ဘာဘာဆိုတာဘာနေပြောတာ။ဟောနင်းသူဘာလုပ်လဲလို့သွားမိရမလား။အေးသူ့လောက်ကဘိတ်မှာသပင်ညှက်တာတဲ့နော်။သူတို့ဘိတ်မှာသပင်ကိုစပါလို့ခေါ်တယ်။ညက်တာကိုကြိုက်တယ်လို့ခေါ်တယ်အဲ့ဒါကြောင့်မလို့သူ့အလုပ်ကသပင်အဲအဲ့လိုဖြစ်သွားတာဟုတ်ပြီလားဩသဘောမပါဘူးပြင်းနေရဲ့အဲ့ငါစပကိုက်ရပြောတယ်နိနိငငယ်ရငါစပကိုက်ရနော်ဟုတ်ရဲ့ရကုန်ရောက်တဲ့ဒီကငါစပကိုက်ပြရနော်ဟုတ်ရဲ့တော့ငါပြောရဲ့ပြောဆိုရင်ဒီပဲတော့လွန်လာပြီမပါပါရိုင်းနေပြီနိဘာဖြစ်နေလဲဘာဘာဆိုတာဘာနေပြောတာဟောနင်းသူဘာလုပ်လဲလို့သွားမိရမလားအေးသူ့အလုပ်ကဘိတ်မှာသပင်ညက်တာတဲ့နော်သူတို့ဘိတ်မှာသပင်ကိုစပါလို့ခေါ်တယ်ညက်တာကိုကြိုက်တယ်လို့ခေါ်တယ်အဲ့ဒါကြောင့်မလို့သူ့အလုပ်ကသပင်အဲအဲ့လိုဖြစ်သွားတာဟုတ်ပြီလားဩသဘောမပါဘူးပြင်းနေရဲ့ဟုတ်လားဟုတ်ပဲဘိတ်ကလူတွေကသပင်ကိုစပါလို့ခေါ်တယ်ဟုတ်ဒါညက်တာကိုကြိုက်တာညက်တာကိုကြိုက်တာစပါကိုက်ဩစပါကိုက်တဲ့လူကြီးသပင်ညက်တဲ့လူသပင်ညက်တဲ့လူဩဟုတ်မဲအဘိမ့်မနဲ့ဘိမ့်မနဲ့မဲဘာလဲဘိလညက်လဲဘိလညက်ကျွန်တော်မဝါရနော်ကျွန်တော်